ပြည်ပြည်ဆိုင်ရာလုံသမားအဖွဲ့အိုင်အယ်လိုဖွဲ့ဝင်နိုင်ငံတွေကိုလာမယ့်ကုလသမဂအထွေထွေညီလာခံမှာမြန်မာနိုင်ငံရဲ့တရားဝင်အစိုးရဖြစ်အန်ယူဂျီကိုအတိအမှတ်ပြုနိုင်ရေးတိုက်တွန်းပေးဖို့နိုင်ငံတကာကလုံသမားသမဂအဖွဲ့ဝင်ကသဘောတူခဲ့ပါတယ်။ဩဂတ်လ20ရက်နေ့ကညိုသားညီညွတ်ရေးအစိုးရအန်ယူဂျီနဲ့နိုင်ငံတကာကလုံသမားသမဂတိုင်ဝမ်ကတွန်းအားပေးဖို့အခုလိုဆုံးဖြတ်ခဲ
အဲ့တော့ဒီအလုပ်ကမားတွေကိုအာတွန်းဖို့ပေါ့နော်ဒီဆုံးဖြတ်ချက်နဲ့ပတ်သက်လို့ရှင်အကောင့်ထဲပေါ်ပေးပါဟိုစာထဲမှာလည်းမဟုတ်ဘဲနဲ့ထိတိယောက်မြင်းမြန်းဆန်းဆန်းပေါ့နော်အကောင့်ထဲပေါ်ပေးဖို့အတွက်ကိုဒါပြီးပြီးဆိုင်အလုပ်သမားသမဂအတိုင်းဝိုင်းနဲ့လုပ်တဲ့ပွဲပါနော်ပွဲတာအဲ့ဒါကြောင့်မို့လို့ပြီးပြီးဆိုင်အလုပ်သမားသမဂကလည်းအဲ့လိုရဆုံးဖြတ်ချက်ကို အဲ့ပြီးတဲ့အခါမှာဒီကုလသမဂ္ဂမှာအန်ယူဂျီအစိုးရကိုအတိမပြုရေးအဲတရားဝင်မှုရှိတော့ဗောနော်လက်ဂျစ်တမိတ်ဂါဗာမန့်ကိုအတိမပြုရေးအဲပြီးတဲ့အခါမှာဒီဒီမိုကရေစီနဲ့အခြေခံလူ့ခွင့်ရေးအလုပ်သမားခွင့်ရေးကိုပြန်လည်ထိန်းသိမ်းဖို့ဆိုတဲ့ဟာကိုအလုပ်လုပ်ဖို့အတွက်ကိုဂရီကဝက်ထားတဲ့ပွဲပေါ့နော်မြို့သားညီညီဆိုရအန်ယူဂျီနဲ့အာဆီယံလူ့သမားကုံသွေးတမကအာရှပစိဖိတ်နိုင
ASEAN Parliament များအဖွဲ့မြန်မာနိုင်ငံလုံးဆိုင်ရာလူ့သမားသမဂ္ဂများအဖွဲ့ချုပ် CDUN နဲ့မြန်မာနိုင်ငံရဲ့စီးပွားဘက်၅နိုင်ငံကလွှတ်တော်အမတ်တွေတွေ့ဆုံဆွေးနွေးခဲ့ကြတာဖြစ်ပါတယ်။နိုင်ငံတကာမှာလူ့သမားသမဂ္ဂတွေဟာအားကောင်းတဲ့အဖွဲ့အစည်းတွေဖြစ်တဲ့အတွက်ဒါဟာအကျိုးတက်ရောက်မှုရှိတယ်လို့မြန်မာနိုင်ငံလူ့သမားသမဂ္ဂများအဖွဲ့ချုပ် CDUN မှဒေါ်ဖြိုးဆန္ဒစိုးကမြန်မာနောင်းကိုပြောပါတယ်။မြန်မာနိုင်ငံပဲဟိုပြောမယ်ဆိုလို့ရှိရင်အလုံသမားသမဂ္ဂတွေကနိုင်ငံအရေးနိုင်ငံရေးအခန်းကဏ္ဍမှာပေါ့နော်။အာလှုပ်ရှားမှုမှာအားနဲ့နေသေးတယ်။ဘာလို့လဲဆိုတော့မြန်မာနိုင်ငံမှာသမဂ္ဂဖွဲ့စည်းပွဲကတိတ်မရခဲ့ဘူး။ဒါပေမဲ့နိုင်ငံတကာမှာသမဂ္ဂလှုပ်ရှားမှုတွေကအားကောင်းတယ်။ဟိုအထူးသဖြင့် Labour Party ဆိုတော့ထောင်ပြီးတော့မှပဲသူတို့ဒီအဲလောက်ကြတော့ပေါ့နော်နိုင်ငံရေးထဲမှာသူတို့ပါဝင်မှုရှိကြတယ်လောက်ကြတယ်ဆိုတော့အဲ့တော့အပြည်ပြည်ဆိုင်ရာအတိုင်းဝိုင်းမှာကအလုသမားသမဂ္ဂရဲ့အဲလှုပ်ဆောင်ချက်ကပြင်းတယ်အရေးကြီးတယ်လွတ်တော်ကိုယ်စားလှယ်အမတ်တွေအစိုးရတွေဒီသူတို့အလုသမားသမဂ္ဂရဲ့အတန်ကိုနားထောင်ရတယ်အခုဒီထဲမှာပါဝင်တဲ့အလုသမားသမဂ္ဂတွေဆိုတာကတကယ့်ကိုတန်းနဲ့ချီတော့182တန်းတော့တန်း60အဲ့လိုကိုသားပြုတဲ့အဖွဲ့အစည်းတွေအများကြီးပါတဲ့သမဂ္ဂတွေဖြစ်တယ်သမဂ္ဂအဖွဲ့ချုပ်တွေဖြစ်တယ်ဆိုတော့သူတို့နိုင်ငံအသီးသီးမှာရှိတဲ့အလုသမားသမဂ္ဂတွေကိုအာသူတို့ကပြောမှဆိုလို့ရှိရင်ဒီအဖွဲ့ဝင်တွေပေါ့သူတို့ရဲ့အဖွဲ့ဝင်တွေကိုသူတို့တိုက်တွန်းနိုင်တယ်ဒါအစိုးရကိုမိမိရဲ့သဆိုင်ရာအစိုးရကိုဒါတိုက်တွန်းပေးပါဆိုတော့ဟိုဘက်ချက်မှာလည်းဟိုဘက်နိုင်ငံတွေမှာကအလုသမားသမဂ္ဂတွေဟာအားကောင်းတော့လွတ်တော်ကိုယ်စားလှယ်မှတ်တွေရောအစိုးရတွေရောနားထောင်တာဖြစ်တဲ့အတွက်ကြောင့်မို့လို့ဒါကအများကြီးအကျိုးသက်ရောက်မှုရှိတယ်ပြီးခဲ့တဲ့ဇွန်လကပြုလုပ်ခဲ့တဲ့ပြည်ပြည်ဆိုင်ရာအလုသမားညီလာခံ IRC ကိုတက်ရောက်ဖို့အာဏာသိမ်းစစ်ကောင်စီရဲ့ကိုယ်စားလှယ်ရောNUG ရဲ့ကိုယ်စားလှယ်ပါငင်းပယ်ခံနိုင်ရပြီးဒါမဲ့ကုလထွေထွေညီလာခံရဲ့ဆုံးဖြတ်ချက်အတိုင်းသာဆောင်ရွက်ဖို့ဆုံးဖြတ်ခဲ့ကြပါတယ်။အယလုံရဲ့ဆုံးဖြတ်ချက်မှာပါဝင်ထားတဲ့ဒီမိုကရေစီကိုပြန်သွားဖို့နဲ့မြန်မာနိုင်ငံရှိအခြေခံခွင့်ရေးတွေလေးစားလိုက်နာဖို့ဆုံးဖြတ်ချက်ကိုနိုင်ငံတကာကလူ့သမားအဖွဲ့တွေကထပ်မံကြီးကြေးပြူကြောင်းနဲ့ကုလထွေထွေညီလာခံမှာ NUG ရဲ့တရားဝင်ကိုယ်စားလှယ်ဦးကျော်မိုးထွန်းကဆက်လက်ကိုစားပြုနိုင်ရေးတည်ကြအောင်ဆောင်ရွက်ဖို့မြန်မာစစ်တပ်နဲ့တန်တမာရေးစီးပွားရေးပတ်သက်မှုမှန်သမျှဖြတ်တောက်ဖြစ်ဖို့လူ့သမားတွေနဲ့မြန်မာပြည်သူတွေပေါ်ရာဇဝတ်မှုတွေကျူးလွန်ထားတဲ့စစ်ကောင်းဆောင်တွေကိုနိုင်ငံတကာတရားရုံး ICC ကိုလွှဲပေးဖို့စတဲ့အချက်တွေကိုတိုက်တွန်းသွားမှာဖြစ်ကြောင်းထုတ်ပြန်ထားပါတယ်။အာဏာသိမ်းစစ်ကောင်စီဟာကုလရဲ့ပြည်ပြည်ဆိုင်ရာလူ့သမားညီလာခံကမ္ဘာ့ကျန်းမာရေးပရက် WHO ရဲ့ညီလာခံဒီမှာကိုစားပြုတယောက်ခွင့်ပယ်ချခံရပါတယ်ခင်ဗျာ။